ေသားတခွင့်ရှိဆွေမျိုးမိခင်ကကောင်းလို့ခင်ဗျာတဘိုးတိုင်းဒေသကြီးသဗ္ဗတန်းမြို့နယ်ရပ်ဖန်ဝင်းအုပ်စုဆွေကျိုးပင်ကြီးရွာမှာကထိန်တရကကြီးဦးအောင်တော်ကထိန်တရကမကြီးဒေါ်ကြီးမြားဟေးမောင်စီသူမင်းခန့်မိသားစုတို့မှာမတ်တီပူရန်တော်ကထိန်အလူတော်ပွဲသူကြွရောက်ကြပါရဲ့ကျိုးတိလေးသားစွာဖြစ်ပါခေချာအပ်ပါခင်ဗျာခေချာအပ်ပါခင်ဗျာဆွေမျိုးမိခင်ကကောင်းလို့ခင်ဗျာသဘိုးတိုင်းဒေသကြီးလက်ပတန်းမြို့နယ်ရပ်ဖန်ဝင်းအုပ်စုဆွေကျိုးပင်ကြီးရွာမှာကထိန်တရကကြီးဦးအောင်တော်ကထိန်တရကမကြီးဒေါ်ကြီးမြားဟေးမောင်စီသူမင်းခန့်မိသားစုတို့မှာမတ်တီပူရန်တော်ကထိန်အလူတော်ပွဲသူကြွားရောက်ကြပါရဲ့ဂျိုးတင်လေးသားစွာဖြင့်ဟေးကြအပ်ပါခင်ဗျာဟေးကြအပ်ပါခင်ဗျာဆွေမျိုးမိခင်ကကောင်းလို့ခင်ဗျာတဘိုးတိုင်းဒေသကြီးသဗ္ဗတန်းမြို့နယ်ရပ်ဖန်ဝင်းအုပ်စုဆွေကျိုးပင်ကြီးရွာမှာကထိန်တရကကြီးဦးအောင်တော်ကထိန်တရကမကြီးဒေါ်ကြီးမြားဟေးမောင်စီသူမင်းခန့်မိသားစုတို့မှာမတ်တီပူရန်တော်ကထိန်အလူတော်ပွဲသူကြွားရောက်ကြပါရဲ့ဂျိုးတိလေးသားစွာဖြစ်ဟေးကြအပ်ပါခင်ဗျာဟေးကြအပ်ပါခင်ဗျာThank you.
ွင့်ရှိဆွေမျိုးမိတ်ဆွေကပေါင်းလို့ခင်ဗျာသဘောတိုင်းဒေသကြီးလက်ပန်းမြို့နယ်လက်ဖန်ဝင်းအုပ်စုရွှေကျိုးပင်ကျေးရွာမှာပါကထိန်တရကကြီးဦးအောင်တော်ကထိန်တရကမကြီးဒေါ်ကြီးမြင်းညမောင်စီသူမင်းခန့်မိသားစုတို့မှာမတ်တီပူလန်တော်ကထိန်အလူတော်ပွဲသူကြွားရောက်ကြပါရဲ့ဂျိုးတင်လေးသားစွာဖြင့်ထိတ်ကြအပ်ပါခင်ဗျာထိတ်ကြအပ်ပါ